ဖြစ်လို့လဲဆိုတော့သူကသစ္စာရှိတော်သူဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ယူဆောင်လာတဲ့နှုတ်ကပတ်တော်လေးကတော့တကယ်ပဲအံဩဖွေရဖြစ်တယ်အနေဆုံးစင်ကနေမျောလင်းချက်မဲ့နေတဲ့သူဘဝကနေပြီးတော့ဖျားဘက်ကိုရက်တက်ပြက်ရက်တီတဲ့အခါမှာဖျားဘက်ကိုသစ္စာနဲ့ပါဝင်တဲ့အခါမှာဖျားကအံဩဖွေရအမှုပြုတဲ့သူတယောက်ကြောင့်ပြောပြချင်တာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ
ဖေကအဲ့ဒီအနုလာတဲ့ခါမှာဟာမကို Say so be the ma to go ching like that. Hamayeta, Kanandi, Akurizima, Chonketu, Niabazi, so be the ching like that. Yap, chit. Adamu, no, Timachide, Kama. No, Eta, Shema, Hama, Japa, chit. Hamata, Kananga, changing, Kayado, to chit. Ela, Tinichon of Pabla, Genetia, Changaro, or Nemono, Rakas, so that to the out jump chit. No, two ye Namegara Raka Pite, a low gang up Peter's up Pite, a mugaro, Kana, a mule, changing Kayara, a mule Pite, Miragaro, Kana B, Jericho Muma, needed to Pite. So two ye Chowley, which are a man and Chani, a Pippi me, Dinichino, two ye, Tadakuchino Piamido, Nokobatagopian, Sinjine, Kamapiaga, the Gay Amyaji, Sagabio, so good two ye are a Pippa. Changing a mule, Pure Kama, Kone Yaro, Mobab. No changing can you look your camaro, count it ya motulu, ching at a yahale, count it ya mobu pite. So Rahaka changing a mucana and mugane bido attention on a pite. Tadam the cartilage chonoro bawama. Come mabi me, jantine kongjigo, come yare kama, chonoruga, payago chonoru, a pit in dead. Goro pazane. Tell out Josani etane, do tata on Kong on Nietane, to root at Taon, to not root at Tanshia, to root at Pelma out, to not Josavi Nietane, Pawama, Papillo, Asimapirali, Pinirale, Pioreca, Machinopian Chibuga, Chanolo Lare, New Yuga, Changinka, Amuga Lare to sit at the Yahoo, Chanopian Mitriara Pit. Rather Raka Soda, Mingaliti, Mifuana Rekama, Paduma, Naro Chila, and Pierreza Luxame, Halo. ကျွေးချော်ပြီးမွေးဖွားလာတာမဟုတ်ပေမဲ့ချင်းချင်းခံတဲ့အမျိုးတွေကနေမွေးဖွားလာတဲ့အခါမှာရွေးချယ်ခွင့်မရှိတဲ့မျိုးရိုးချင်းချင်းအမင်္ဂလာကသူ့စီမှာရောက်လာတဲ့အခါမှာသူကလူတွေကအထင်သေးခံရတယ်တိတ္တဇာအဖြစ်နဲ့အသက်ရှင်ရတာဖြစ်တယ်စဉ်းစားကြည့်ပါပတ်သက်မရှိရင်တော့မျက်နှာငယ်ရတယ်ပညာမတတ်ရင်တော့မျက်နှာငယ်ရတယ်ပြည့်စုံတိတ္တဇာတယောက်ကိုလူတွေဘယ်လိုမြင်မလဲ နော်အိမ်ကိုရိုးရိုးလေးလာလေရင်တော့မှကျွန်တော်တို့မျက်စိကမြင်မရှိဘူးဖြစ်တယ်။နော်ဒီသူ့ရဲ့အိမ်ကိုဝင်ထွက်သွားပေါ်သွားလာဖို့ဆိုတာဘယ်သူမှမသွားချင်ဘူးဖြစ်တယ်။ယောက်ျားလေးတယောက်ကရိုးရိုးတာတာပဲပြည့်စစ်စာတယောက်ရဲ့အိမ်ကိုသွားမယ်ဆိုရင်တော့မြင်တဲ့သူကတော့သူ့ကိုအမြင်ရှင်းတော့မှာမဟုတ်ဘူး။ကျွန်တော်နော်ဒီချင်းချင်းကမျိုးရိုးနာမည်ပြတဲ့ဘဝကနေပြီးတော့မှ ကျွန်တော်တို့အယောက်စီတိုင်းကိုလည်းကျွန်တော်တို့အသက်တာမှာသတိထားဖို့ဖြစ်ပါတယ်။ယေရှုခရစ်တော်သာကျွန်တော်တို့မယုံကြည်ဘူးဆိုရင်ကျွန်တော်တို့ဒီလေချင်းချင်းခံမျိုးရိုးတွေကလာတဲ့သူတွေဖြစ်နိုင်တာဖြစ်တယ်။ကျွန်တော်တို့ဘာမှပြီးမှရှိတဲ့ဘိုးဘွားဘီဘီတွေကဘာတွေကိုးကွယ်လာမယ်မသိဘူး။နော်ဒါကြောင့်မို့လို့ချမ်းသာမှာပြောတယ်ဘိုးဘေးတွေရဲ့ယုံကြည်ခြင်းကိုမိအောင်လိုက်လို့ပြောတာကကျွန်တော်တို
ကိုယ်ွယ်တဲ့သူရှိတယ်ရုပ်တုစင်တုတွေကိုကိုယ်ွယ်တဲ့သူတွေရှိတယ်ဆိုတော့တကယ်လို့သာကျွန်တော်တို့ကယေရှုခရစ်တော်သားမရဘူးဆိုရင်တော့ကျွန်တော်တို့ဘဝကမျောလင်းချက်မင်းနေတဲ့သူတွေဖြစ်နိုင်တယ်ဒီနေ့ရာခတ်ဆိုတဲ့အမျိုးသမီးလေးအသက်တာကိုပြန်ပြီးစင်ကျင်တဲ့အခါမှာသူ့ဘဝမှာမလုံချင်ဆုံးအလုံးလူတကအထင်သေးခံရမယ်ပြည့်တဲ့စာဘဝကိုအလုံးကိုလောက်ကရင်တဲ့ဘဝမှာအသက်ရှင်နေရ
tadin tuk cha de ai tadin ga do ba le so do israel de ye phaya ha israel lu myo de ko egutu chum bwa ga ni thauk khe pi do ma tharou ko phaya ga atu shi le kaung chi pe de so tadin ko racket cha da phit de tu ga phit de sa a lo lou ni bi me phaya a chaung ma ti bi me cha ya de tadin paw ma tu so lwin da phit de
အဲ့တော့သူနေတဲ့ယေရီခေါမြို့ခါနာပီဟာလေကြောက်ရွံ့နေတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အစ်ထရီလာလူမျိုးတွေရဲ့ဖျားကသူ့လူမျိုးတွေကိုအဲဂုတုဂျုံဘဝကနေခေါ်ခဲ့ပြီးတော့အမွေပေးမဲ့နေရာဟာသူနေတဲ့ခါနာပီဖြစ်နေတာဖြစ်တယ်။ဆိုတော့အစ်ထရီလာလူမျိုးတွေလာမယ်သူတို့နဲ့အတူရှိတဲ့အရာကသင်းကိုတတ်နိုင်တဲ့ဖျားသာပို့ဆောင်မယ်ဆိုရင်သူတို့အဲ့ဒီအစ်ထရီလာလူမျိုးတွေကိုစ
ဒီကနေ့ကျွန်တော်တို့ကိုယ်တိုင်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 ကိုယ်တို
ကျွန်တော်တို့ကိုမင်းကြီးကနေပြီးတော့ရခက်စီကိုစစ်သူရဲတွေဆီလွတ်ပြီးတော့မင်းတယ်ရခက်မင်းအိမ်ကိုတစိမ့်နေလာသေးလားရှင်းရင်ပြောပြပါမင်းတဲ့တဲ့တဲ့ကိုမင်းလျှို့ဝှက်ထားတဲ့ဆိုရင်တော့အဲ့ဒီတဆူတွေကိုမင်းမပြောဘူးဆိုရင်တော့မင်းတော့မလွယ်ဘူးနော်ဆိုတဲ့ဘယင်းရဲ့အာဏာနဲ့အမိန်ရောက်လာတာဖြစ်တယ် အဲ့ဒီအချိန်မှာရခက်ကဗာပြောလဲဆိုတော့သစ္စာနှစ်ယောက်ကိုသူကအပေါ်တဲ့ခန်းကစပတ်ကြီးထဲမှာဖွက်ထားပြီးတော့မှသူတို့ရောက်လာတာမှန်ပါတယ်တဲ့ဒါပေမဲ့သူတို့တော့မရှိတော့ဘူးတဲ့သူတို့သိမ့်မကြခင်မြို့တကမပိတ်ခင်ရမယ်သူတို့ဒီနေရာကနေထွက်သွားပြီဖြစ်တယ်ဆိုတော့သူတို့ကပြန်ပြီးတော့ပြောတဲ့အခါမှာတင်းတို့လိုက်ရင်လည်းမိကောင်းနိုင်တယ်ဆိုပြီးသူတို့လိုက်ကြတာဖြစ်နော်ဆိုတော့ပြီးကျွန်တော
ဒီနေ့ကိုငါတို့ကြောက်လန့်အားကြီးရဲ့သင်တို့ကြောင့်ပြည်သူပြည်သားအပေါင်းတို့သည်စိတ်ပျက်စရာကိုလကောင်းချမသီးပါ၏တဲ့အေးမှာရခက်ကနေပြီးတော့တရှိုရီနောက်ကိုလိုက်သွားပြီးတဲ့အခါမှာသူကတရှိုရီစီကိုသွားပြီးတော့ပြောတယ်အေးသင်တို့ရဲ့အကြောင်းကိုငါသိတယ်တဲ့သင်တို့ဟာနော်သင်တို့ရဲ့ဖျားကဒီပီကိုပေးမယ်ဆိုတဲ့ဂရုတော်ရှိတယ်သင်တို့ဒါဒီဂျေရခုံမြို့ကိုလာတိုက်မယ်ဆိုရင်တော့နိုင်မယ်ဆ
ဟာမာကိုစိတ်ဆိုးပြီးတော့မှသူ့ကိုချိန်လိုက်တယ်ဟာကျွန်တော်တို့ဒီစိတ်ပြည့်၍သင်တို့ကြောင့်တစုံတယောက်သောသူများရဲရဲကျက်တက်ဒီအလေးမကျန်ချွေးမှာအเจ้าမူကသင်တို့၏ဖျားသခင်ထောက်ရဖျားသည်အသက်ကောင်းငင်ပုံနိုင်၎င်းညီကြီးရဲ့နဲ့၎င်းအစိုးရသောဖျားသခင်ဖြစ်တော်မူ၏ရာခတ်ကဖျားရဲ့အကြောင်းကိုသိတာဖြစ်တယ် လုံငန်းကတော့ပြည့်တစအလုပ်ကိုလုပ်ပြီမဲ့ဖျားရဲ့ကောင်းမြတ်အကြောင်းကိုဖျားကဣသရေလလူမျိုးတွေကိုအေဒုံပင်လယ်ကိုနှစ်ချမ်းခွဲပြီးလမ်းပြစ်စေတဲ့အကြောင်းကိုဖျားကဣသရေလတွေကိုခေါ်ထုတ်တဲ့အခါမှာကန္နာရတဲ့မှာစားစရာမရှိတဲ့နေရာမှာကောင်းငင်ကနေမာနမုတ်ကိုခြာပြီးကျွေးတယ်ဆိုတဲ့အကြောင်းကိုအဲဒီဣသရေလလူမျိုးတွေကစစ်မတိုက်တတ်ပေမဲ့စစ်တိုက်ချင်မှုမှာဖျားကမျက်နှာသာပြပါတဲ့အခ
go pay me so you know nine maps it. Chamatida, TB go to no nine ma. Then we have Payaga, Kongi, oh, ye cheapoma, ya katita nine piapit. Kongi, Kongi, go lap by name, ye cheapoma, so you are a piapit. A load load daga, pidaza. Tabi me, Payajang Kong Kong Tide. Papsilule. Papsilo, pidaza, Tiaga, Macauna looks out to Tiaga, Payajango, Tidi, Ti Nidiara, Lesudo, Ludaiha, Tropago, Mioni Rapit. Machama do duga chama chingum yoline. Ma omien no duga omien chingum yoline. Pinya matado duga pinyane sonebum yoline. A swamashi do duga a swansibum yoline. Lu danga tine koye aneche ye tropago shani rapchite. Rankele elobe ching chinka pieta sabawa. Malum yoksa lude atinthide buagane. Lum yokchine. Lum yokchina samatapime. A nainzo. A nainzaso. A loco lupime. Do ye lum yokchin chite. Payaye saga. Payaso de yago chare kama. Eri tagochi de payapama. Tu yechine se shila rapchite. Rankega the so nyako. Patare sure yaga. Now dam hobu. Eri a chainunga. Itri la nangama shide dure, eri kikalama shide durega, tayau a pishin, chubin ko chumacha, a kong shenapit. Tayau mara net the swe long the mio long tebu dapi.
အဲ့ဒီအချိန်မှာရာခတ်ကဘသူမှမသိအောင်သစ္ဆိုနိယကိုစပတ်ကြီးထဲမှာဖွတ်ထားပြီမဲ့တွေ့မြန်တွေ့ခဲ့ရင်ရာခတ်နဲ့အမျိုးအလုံးအသက်ခံရမှာဖြစ်တယ်သူအသက်တစ်ခုတည်းမဟုတ်ဘူးဆွေမျိုးအလုံးရဲ့အသက်နဲ့ထပ်တူအဲ့ဒီဖျားဘက်မှာရပ်ဖို့ရန်အတွက်သစ္ဆိုနိယကိုသူဖတ်ခဲ့တာဖြစ်တယ်အဲ့ဒါနဲ့သစ္ဆိုနိယကကိုသူစကားပြောပြီးတဲ့အခါမှာသစ္ဆိုနိယစီမှာသူဂရိတောင်းနေ
Silla Tayile, Jericomu, show me Atakayama. Edo Atakayame tutu. Nine peca jemme. Atakayame tutu. Show much in tutu. Taura paya peca jemme sude. Shunchichine lanapchit. Tinit Catale, Genoro. Crayani at the Tower, Male Sinjimo Pitti. ဒီနေ့ကျွန်တော်တို့မမြင်ရတဲ့ဖျားကိုကိုယ်ွယ်တဲ့အခါမှာလူတွေကတလူပြောတယ်ဒီဖျားကိုမင်းတို့မမြင်ရဘဲနဲ့ဒီဖျားကောင်းကြီးပေးတယ်လို့မင်းတို့ဘယ်လိုပြောလို့ရမှာလဲဒီဖျားကိုမမြင်ရဘဲနဲ့ယေရှုခရစ်တော်ကလွန်ခဲ့တဲ့နှစ်ပေါင်း2000ကလောကကနေပေါ်မှာအသေးခံသွားတဲ့အခါမှာအဲ့ဒီအရာကိုမင်းတို့ကယုံနေတာဖြစ်တယ်မင်းတို့ရော ဘရင်ဝက်လုပ်ခံရရပြီလို့လူတွေကိုပြောတာဖြစ်တယ်ရှင်းရှင်းလေးပါအချိန်တိုင်းလူဆိုတာသိမှဖြစ်တယ်ဒါပေမဲ့ဘေးဘာသာဘေးဖျားမှာအာမခံချက်မပေးနိုင်ဘူးဖြစ်တယ်မင်းကောင်းမှကောင်းတဲ့နေရာရောက်မယ်လို့ပြောတဲ့ဘာသာတွေအားလုံးထဲမှာယေရှုခရစ်တော်ကငါ့ကိုယုံကြည်တော်သူတည်ပင်လွန်တော်လဲရှင်လဲမိဆိုတဲ့အဲ့ဒီကတိတော်ကိုယုံတော်သူသားလေးခရစ်ယေရုခေါ်တာဖြစ်တယ်ဟာလေလုယာမမြင်ရပါ
bimet, below bed, pipi, they met to do. Payapama, pipi, yemesu, that's so pitchin' it. Raka, payahu, you'd up shit. Then a payalu, they pit at the Sonego to Pona Bidoma, Potabidoma, Edipama, jet up shit. And a Pidoma, Rakaka, Tulugu, Piobiare. Tengo ngaruga atene jimi kwekare tochamulu. Teno ti rekomyo ku sila ta yinle ngagu kati peba. Ngane ngaye amyuri alungo matapu yendwa ningariro pebu lure. Ngane nogo papire kama nga atene jimi padalu. Nenu sine ne kamale nga atesi yedwa nenu kati pebu ro lute sobi kariro ku taonge da pshipare. No? So namani ku chiyao. Tue lukwa paya aung sani ne satoma ti nitong. တို့ဖြစ်၍သင်တို့၌ချွန်မသည်ကျေးဇူးပြုသောကြောင့်သင်တို့သည်ကျွန်မပုပ်ဖော်တော်၌ကျေးဇူးပြု၍ကျွန်မမိဘညီမမောင်အစရှိသောသူတို့နှင့်ဆိုင်သမျှသောသူတို့ကိုမတ်တပ်အသက်ချမ်းသာပေးမိဟုထာဝရဘုရားကိုတိုင်တယ်၍ချိန်ဆိုကြပါမှန်သောလက္ခဏာတတ်တည်ကိုလည်းပေးခဲ့ကြပါဟုဆိုလျင်ရာကက် ကျမတင်တို့ကိုအသက်နဲ့ရင်းမိကွယ်ကာခဲ့ပြီးဖြစ်တယ်အခုတင်တို့ကိုသရှိုးတွေနောက်ကိုလိုက်သွားပြီဖြစ်တယ်မင်းနဲ့ဘေးရောက်သွားပြီလေအဲ့ဒီလူတွေသွားပြီမြို့တကမပိတ်ခင်တော့ထွက်သွားပြီဆိုတော့လိုက်ကောင်းရင်မိသေးတယ်လိုက်ကြဆိုပြီးအဲ့ဒီလူတွေလိုက်နေတဲ့အချိန်မှာသူကဒီသရှိုးမြောင်းနဲ့ဒစ်လုံနေတာဖြစ်တယ်ကိုမိတ်မလုံနေတာဖြစ်တယ်တင်တို့ကိုကျမနဲ့ထွက်သူကျမရဲ့မိသားစုအသက်နဲ
Aragaro Palesuro, Chamaya Miba, Niku Monoma, a Yopsidangule, they no sin in Echema, Payama Atamatria Bamichao, Masonsonga Bamichao, Kadi Pigeba, the Sunyaku town up shit. Pirama the Sunyaku Pore, to the Tuane Bisuro, Nayatonga Lodo Tinonaku Lile me, Edo, Tuya Ingam Yunama Sida Tachamulu, National Pombare Dime, Primagani June, Comido Sinaiba, being showing a Tomo Macanari sounding. Tonga Nilo, Tinogo Lysa, Puetana Bibi Soye, Tino Lutabi Pide, Tualo Yabi Pide, Subi Rakaka, Torosima Kadi Tambido, Torugu Pianlo Light up shit. Matuagima, Edit the Sunyaga, Torugu Kadi Pid up shit. Ediado, Balesuro, Hobby. Mingaku atane tatu ngaruku kweka kere tuchamulo, mingu le ngaru atane tatu piyami kiri pime. Eri kiri roga bale suro, namatomu chuna chalau chiyao. Tuen urugua suyao, no? Namatomu chalau chiyao. Owee, namatomu chalau. Okay, no?
အဝင်းကသူ့နာမည်ခေါ်မှကြိုက်တာဘာလို့လဲသူလည်းရှိတယ်ဆိုအောင်ပြချင်တာလေသူနောက်ထဲမှာနေတော့ तू ကဒီ live မှာထိုးနေဘယ်သူလုံးလုံးလုံးနေမှမသိဘူးเนาะဒါကြောင့်အဝင်းနာမည်ခေါ်မှ तू ကလည်းကြိုက်တာဆိုတော့ယေရှုတင်တဲ့အဝင်းကိုเนาะကတွေ့တူတူကဖတ်ရအောင်1 2 3ထိုသူတို့ကတင်းဒီငါတို့အမှုကိုမဖော်ပြလေတင်းအသက်အတွက်ငါတို့အသက်ဒီအာမခံဖြစ်စီတော့ဤပီကိုထာဝရဘုရားပေးတော်မူသောအခါတင်း၌သစ္စာဆောင်ရည်ခြေစူးပြုမိဟုဝန်ခံကြ၏ဟောပြီးဆက်ကိုတစ်ဆက်ဖတ်မယ်ထိုအခါတင်းအိမ်တွေကလမ်းသို့ထွက်သွားတော်သူမည်သည်ကတင်းလင်းအပြစ်ကိုကိုယ်တိုင်ခံစေငါတို့ဒီအပြစ်လွတ်စေတင်းအိမ်၌ရှိတော်သူမည်သည်ကိုအသေးသက်လျင်တင်းအပြစ်ကိုငါတို့ဒီခံစေအဲ့မှာဘာဖြစ်လဲဆိုတော့ဟုတ်ပြီတဲ့မင်းကမင်းရဲ့အသက်ကိုလူပြီးငါတို့ကိုနေရမဖော်ပြတဲ့အတွက်ကြောင့်မလို့ငါနဲ့အသက်ကိုလည်းမင်းအတွက်အာမခံတွေ့ငါတို့ထားခဲ့တာဖြစ်မယ်မင်းငါတို့ကိုစေလွတ်လိုက်တဲ့အဲ့ဒီချိုးလေးအတိုင်းပဲငါတို့စစ်လာတိုက်တဲ့အခါထာဝရဘုရားဒီပီကိုငါတို့ကိုနိုင်ွင့်ပေးတဲ့အခါမှာမင်းရဲ့အိမ်တကားထိတ်မှာအဲ့ဒီချိုးအနီရောင်ကိုခြိထားလိုက်ပါချိုးအနီရောင်ခြိထားတဲ့အိမ်ထဲမှာရှိတဲ့သူတယောက်မှာအသက်တဲ့ချင်းထိခိုက်ချင်းတစုံတစ်ခုမှမရှိစရာဘူးဖြစ်တယ်။ဒါပေမဲ့တစုံတယောက်တော့သူဒီအိမ်ပြင်မှာရှိနေရင်တော့ငါတို့တာဝန်မယူဘူးဖြစ်တယ်။ငါတို့အသက်နဲ့ထက်တူအာမခံနေဆိုပြီးတံပြောတာဖြစ်တယ်။ဒီဖြစ်ပျက်လေးကိုကြည့်ရင်ချစ်တော်ညီကောင်မတွေနားလည်ထားစေချင်တယ်။သင်ဟာယေရှုခရစ်တော်နဲ့ဆက်ဆိုင်နေဆိုလို့ရှိရင်ယေရှုခရစ်တော်ရဲ့အသွေးတော်ထဲမှာနေရစင်တိုင်းလုံခြုံတာဖြစ်တယ်။အာမင်သင်ဟာခရစ်တော်ရဲ့မျက်မှောက်တော်ထဲမှာခရစ်တော်ရဲ့အသွေးတော်နဲ့လွှမ်းခြုံထားတဲ့သူကိုဘေးရန်သူမှထိလို့မရဘူးဖြစ်တယ်။သင်ဟာထာခရစ်တော်နဲ့ဆက်ဆိုင်ပြီးတော်သူဖြစ်တဲ့အတွက်ကြောင့်မို့လို့ခရစ်တော်ကသူ့ရဲ့အသွေးတော်နဲ့အာမခံခဲ့တာဖြစ်တယ်။ဒီဖြစ်ပျက်လေးကိုကြည့်တဲ့အခါမှာကျွန်တော်ဓမ္မဟောင်းမှလည်းပြန်တွေ့ရတာဖြစ်ပါလေ။ထွန်းမြတ်ရာကျမ်းမှာဣသရေလလူမျိုးတွေအေဂုတ်တိပီကနဲ့ထွန်းမြတ်ခါမှာသူတို့ရဲ့သူ့ရဲ့အသွေးနဲ့တကယ်တော့တကယ်တိုင်းမှာတုတ်ပြီးတော့မှအဲ့ဒီအသွေးတုတ်ထားတော့အိမ်တွေဟာချိန်ချင်းအမင်္ဂလာစီရင်ခြင်းနဲ့လွမြောက်တယ်ဆိုတော့ကိုတွေ့ရတာဖြစ်တယ်။ဒီနေ့ရာကတ်တို့အိမ်ကိုလည်းကျိုးအနီနဲ့ခရစ်တော်ရဲ့အသွေးကဲ့သို့တတ်မှတ်လျက်အဲ့ဒီကျိုးအနီနဲ့ခြိထားတဲ့အိမ်ဟာလွမြောက်ရတဲ့အခွင့်ကိုရတာဖြစ်တယ်။အဲ့ဒါနဲ့ဣသရေလလူမျိုးတွေဂျေရီကောမြို့ကိုမြို့ရိုးကိုဖြိုချပြီးတော့မှစစ်တိုက်တဲ့အခါမှာအဲ့ဒီကျိုးအနီခြိထားတဲ့အိမ်ကရာကက်နဲ့မိသားစုအလုံးဟာရာကက်ရဲ့ယုံကြည်ခြင်းတစ်ခုတည်းနဲ့အန်ရဲ့အသက်ဆုံးရှုံးခြင်းကနေလွတ်မြောက်ရတာဖြစ်တယ်ဆိုတော့ကိုဒီနေ့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ညီကိုမောင်နှမတွေရာကက်ဒီနေပါတော်သူဖြစ်တယ်။လူတွေအတွက်ယုံချစရာဖြစ်တယ်လူတွေရဲ့အမြင်မှာမျက်နှာသာကောင်းတဲ့အရာမဟုတ်ဘူးလူတွေရဲ့အမြင်မှာမျက်နှာသာရတဲ့သူမဟုတ်ပါဘူးဒါပေမဲ့ဖျားဘက်ကိုပြက်ပြက်ရက်တဲ့အခါမှာဖျားစီကအံ့ဩဖွေရမျက်နှာသာသည်ရာကက်စီမှာရောက်လာတာဖြစ်တယ်ချစ်သောညီကောင်ပေါ်မှာဒီအားပေးခြင်းနဲ့ဒီနေ့ကျွန်တော်တို့ဖျားနဲ့ကျွန်တော်တို့ဂတိကဝတ်ပြုထားတဲ့အရာတွေမှာလည်းသစ္စာရှိစေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ဖျားကသစ္စာရှိသောဖျားဖြစ်သောကြောင့်သစ္စာရှိသောအမှုကိုတတ်နိုင်ခြင်းသာဖြစ်ပါတယ်ဒါကြောင့်ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ပြောပြရတယ်ကျွန်တော်တို့ TMCM မှာရှိတဲ့အသင်းသူအသင်းသားတွေအသင်းတော်တွေမှာရှိတဲ့သူတွေတော်တော်များများကမိမိရဲ့အသင်းတော်ကိုလူတိုင်းချစ်ကြပါတယ်မိမိရဲ့အသင်းတော်ကိုလူတိုင်းတိုးတက်ချင်ကြတယ်မိမိရဲ့အသင်းတော်ကိုတော်ပြီးကောင်းကျင်ကြတာဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့သက်တာကိုကျွန်တော်ပြန်ဆန်းစစ်ကြည့်ဒီနေ့ကျွန်တော်တို့ဖယားနဲ့သဘောတူထားတဲ့အရာတွေမှာဖတာဖယားနဲ့ဂတိကဝတ်ပြုထားတဲ့အရာတွေမှာဖယားရဲ့ကောင်းမြတ်ခြင်းကျေးဇူးတော်ကိုကျွန်တော်တို့မေ့ပြီးတော့ကျွန်တော်တို့ဘက်ကပြုခဲ့တဲ့ဂတိကဝတ်ကိုကျွန်တော်တို့မတီးတဲ့အခါမှာဖယားကအထက်ထက်အခါကတတိပေးတတ်တယ်နော်ချင်းနေချတော့ပြန်စဉ်းစားကြည့်ဗမာပြည်ကနေမလေးရှားထွက်တယ်ဆိုတာကအမှန်တမ်းပြောတာပါဖျားကောင်းကြီးမပါလဲလူတိုင်းသွားလို့ရပါတယ်မလေးရှားလောက်ကတော့ပတ်စံပေးပြီးသွားလို့ရတယ်တစ်ခါဖန်ခံလဲနှစ်ခါသွားလို့ရတယ်နှစ်ခါဖန်ခံနဲ့သုံးခါလောက်ဆိုရင်တော့ဝင်လို့ရပါတယ်ဘလို့ပုံစံနဲ့ပဲဖြစ်ဖြစ်မလေးရှားလောက်ကတော့လူအုံနောက်နဲ့သွားလို့ရတယ်ပတ်စံရှိရင်သွားလို့ရတယ်ပတ်စံမရှိလဲချီးပြီးသွားလို့ရတယ်ပြောချင်တာကလူရဲ့တက်နိုင်ခြင်းနဲ့ကျွန်တော်သွားလို့ရတာဖြစ်သေးတယ်ဒါပေမဲ့စဉ်းစားကြည့်ဘမပီကနဲ့အမေရိကန်နိုင်ငံရောက်ဖို့ဆိုတာကိုယ်အစွမ်းစားနေတော့မဖြစ်နိုင်ဘူးနော်ဒီနေ့ဖယားကကျွန်တော်တို့ကိုတင်လုံးအကောင်းဆုံးနိုင်ငံမှာကောင်းချီးပေးရတာတော့မှဖယားဘက်ကိုကျွန်တော်တို့ဂတိကဝတ်ပြက်ခဲ့တယ်ဆိုရင်ကျွန်တော်တို့သက်တာမှာပြန်ပြီးစင်ကျင်ဖို့ဖြစ်ပါတယ်ဒီနေ့ဒီနေရာမှာကျွန်တော်တို့ဒီမနက်ပေါ့နော်နှုတ်ကပတ်တော်လာပြီးတော့ခံယူတဲ့အခါမှာလေကျွန်တော်တို့ဒီဟာပါစတာထိုင်လာဝင်ကားတဲ့အခါမှာပီကရဲ့ဘက်ကဒီဘက်ကနော် series နဲ့ဝင်ကားနေတာဖြစ်တယ်တကယ်ပဲဖရားရဲ့တူတီချင်းကိုခံစားရတာဖြစ်တယ်ဆိုတော့ပီကရဲ့ဘက်ကတော့ तू ကနော် तू ရဲ့ဝင်ကားတဲ့ထဲမှာဘာခွန်အားရလဲဆိုတော့ပေါ်လူတစ်ဖြစ်လဲရှောလူပေါ့နော်ရှောလူဘဝမှာဖာရီရှဲဘဝမှာခရိယန်တွေကိုနှိမ့်ဆက်ညှဉ်းပန်းတဲ့အခါမှာ
Nimbogani Chapidoma Alina de Kuga to your Nessiku Quezide, Pidoma, no Sholu Sholu, Bedanga Gunyza the Nilo Pure Kama. Koro Gochanopamanza Lule, Koro Badulelu Mirekama, Nadi Tinzedo Jishupchete. She should go to not come up Minze Babu. Tabi may Jesuka Pure. Na Athino Gunyzera, Nagunyzera ne to be. Tinichoro Athino Gu, no Choro. Macon Chong Piora, Athena Rema, Ayo Tuasida, Athena Rema, say one quay Tuasida, Yari, Aloha, Tonorua, Tazonta Utiaco, Machina Lupiobime, Eria, Crito, Yen Nalunago, Nazi Rez, or Guchuru, Nali Tabu Pibari. Tinimanamaro, Piaga, Sabido, Sianocabato, Wingare Kama, Piaga Passes Gapio Lesuro, Ludanga Athena, Omnizina Pit, Ludanga Athena, Gonzicina Pit, Tabime, Chonoruga, Pigani Sazicina Lesuro, Gonzongani Sazicina, Kumadin Jimbu. Go ye, Anne Chaco, Kumadin Jimbu, Gonzongo, Pafa Fisicina. Tabime, go ye, Anne Chaco, Kumapimene, go ye, Pawin in a canago, Choro, Amapibene, go ye, Lu Achego, Mapubimene, Gonzo, Tiao de Pafa Pini, Lumiabu. Athenoma cana, Ponsonga, Pawinia, Peter Jamulo, Mimi, Anne Chaco, Pimmy, Payasica, Coa, Julia, Payasica, Pina, Julia, Payasica, Big Big Julia, Amuro, Emma Pawin, Bo Yichide. Then ye Archichin, then ye Plumachin, then ye Sonichinha, Crypto ye Athena, Bonti Shabu Chite. Hallelujah! Nale Bupiatkin County Pibazi. Tinichinoro, the zone to Udiago, Pupin Chinata, Mimi Coco, Pupin Boya Yichide. Tinichino, Tinocopato, Wingarekama, D. Jango Purekama, the zone to Udiago, Tigaibo, the zone to Udiago, Dosichino Chino Puramobu, Edi Nucopato, Chinoco Chino Purachit. The zone to Udiago, Pupin Bo, Bobe and Tra, Mimi Coco, Mimi Pupin Bo, Mimi Coco, Mimi Winino Osobo, Mimi Codai, Nashino Dupe, Lucy Piasima, Genaibo, Piaga Nucopato National Guton Tenachit. Ami? Tashino to the Solin or to the Mialai, the Athena Gully, but do my switch Alumiabo. Ami? Then ye Pawin Chin, then ye a second chin, then ye Kun Aha, Crypto ye Athena Bondi Savo Peters or Nalit as a chin. Rakaka Anezumba Wagani Payabako Pepe Yede Kama Rakaya Bawa Pianguari Ajinuga Rio Comuma Lu Taitu Shunchar Lu Dentu Champiobi Gide Lu Dentu Tri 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 Tune to ye mitazu along at the Chandaya Yare. Eri appear Payaga and Oboya Amu would have you up today. How would you know Nama Leo Chia? No? Rakaye, Shonji Chin at Piparello. He be a candy setting at those at Dima. Trade to go pay out. Didn't it though? Did as a Rakadi, the Shuruku, a swift way, like a dojo, Mayongchi don't do it to Mapia Sibe, Shonji Chin up here, Chandaya. Hallelujah. Rakaka, Jericho, Lude, Payago, Mayonchi, Dulene, Songshong Yame Bawagani, Payan Lude, Payabeko, Pepe Yedekama, at that Chandaya Yare, do ye Jonchichi Apipit. I mean, do ye Jrichichi Mangere Pit, do ye Kadika Wuchopit. Rakaye, Jonchichi, Jrichichinga, a young lemon get a pit. Not Jaco. Can you knit again the Sangama? Do it to go pay out? Did Nito Tony do? Did as a rocketti, the man ogo, lacamima, a chado lampy, lulaye, a chin up here, Toma Yado, Yaldi, my whole lord. Payana, Chanda, my blue, my dandy, let's go. Payapama, Pepe, Zile, Tajamulu, rocketti, a chin up here, Toma to pit it. Lude Simano, Pidasa, a nice on the Pippime, Payapaco, Pippe, Zuido, to Pitta Dojo, Payasima, Toma to Pitta Pitti. Hallelujah. Tinit Tonoro Boa, Zuice Mumangamo Yechide. Tonoro, Payapo Matissa, Sibo Mangamo Yechide. Payapa Matissa, Sida Rakaboa, and over ya Pianle Dwari. Balu Pianle Nesuro, Tono Setia, no, no, so. Hobby, very much not to ya. Rakaye, Richemu Mangamu Jamulo, Mitazu Alo at the Bima Lumia Yare, Jane Chink and Boama Lumia De, Salomone Enanchare, Amingalama Mingla Silare, Dawaye Boaro Pilla. Hallelujah. Sinsaji, this is a Tirza Diago Enon Pubusura Hatabe.
ပြည့်စစာတယောက်ငါတော့တရက်ကြရင်လင်ကောင်းတားကောင်းရရအောင်စဉ်းစားရင်ဟာတာပဲဖြစ်တယ်မဖြစ်နိုင်ဘူးပြည့်စစာတယောက်ကိုဘသူကလင်မမတ်မယမမတ်ပေါင်းပါလေဒါမမတ်မယမမတ်ပေါင်းပါလေဖျားဘက်ကိုပြက်ပြက်ရွေးတဲ့ခါမှာယောရှုစစ်တပ်ကစစ်သူရဲ့တယောက်ဖြစ်တဲ့ဆေလမုန်နဲ့အိမ်တော်ချချင်းကိုရတာဖြစ်တယ်ဟာလေလုယာ သူအဲ့ဒီရာကိုတစ်ခါမှမမြင်ဘူးပါဘူးအိမ်တော်ကြားပေါ်လဲမစဉ်းစားပါဘူးတရက်တော့ငါတို့လင်ကောင်းတောက်ကောင်းကြရင်ငါဘုရားပြောင်းလဲမယ်လို့မစဉ်းစားတော့ပါဘူးဒါပေမဲ့ဖျားသခင်ရဲ့တတ်နိုင်ခြင်းတကိုးတော်ကိုကြားတဲ့အခါမှာပြည့်တစရာကဖျားဘက်ကိုပြက်ပြက်ရက်ဖို့စဉ်းစားတာဖြစ်တယ်ဘယ်လိုနီးနေပဲဖြစ်ဖြစ်တနေ့ငါသေမှာဖြစ်တယ်ဒါပေမဲ့ငါမသေခင်ငါဖျားဘက်မှာရက်မှာဖြစ်တယ
ဖျားရဲ့မျက်နှာသာဆိုတာပတ်စံစီခြင်းမဟုတ်ဘူးဖျားရဲ့မျက်နှာသာဆိုတာပညာတတ်ခြင်းမဟုတ်ဘူးဖျားရဲ့မျက်နှာသာဆိုတာအံ့ဩဖွယ်ရာစုံလင်နေတာဖြစ်တယ်။ အခြေအနေတိုင်းမှာဝမ်းမြောက်တာဖြစ်တယ်အခြေအနေတိုင်းမှာဖျားကောင်းမြတ်ခြင်းကိုဝင်ခံတာဖြစ်တယ်ဟာလေလုယာဖျားဘက်ကိုတစ္ဆာရှိစွာနဲ့ရွေးချယ်တဲ့ရခဘဝပြောင်းလဲသွားတာဖြစ်တယ်ချိန်ချင်းခံခါနံပီတာဘဝကနေဖျားရဲ့မျိုးရိုးတွေကိုပါလာတာဖြစ်တယ်ဒါဝိရဲ့ဘွားတော်အဖြစ်စံစာမှာမှတ်တမ်းတင်ခံရတာဖြစ်တယ် ဒီနေ့ချစ်တော်ညီကိုမောင်နှမတွေဖျားဘက်ကိုပြက်ပြက်ရက်တက်တော်သူဖြစ်ပါစေဖျားကိုပဲရွေးချယ်တတ်တော်သူဖြစ်ပါစေဒီနေ့ကျွန်တော်တို့တချို့တွေအိမ်တော်ဘက်အတွက်စိုးရင်ကြတယ်အိမ်တော်ဘက်ကိုကျွန်တော်တို့เนาะအကောင်းဆုံးကျွန်တော်တို့เนาะအိမ်တော်ပြုမယ်ဘဝကိုအကောင်းဆုံးတည်ထောင်မယ်ဘဝကိုကျွန်တော်တို့အကောင်းဆုံးကျွန်တော်တို့အိမ်တော်ဘက်တွေကိုစဉ်းစားကြတယ် ဒါပေမဲ့ချစ်တော်ညီကိုမောင်နှမတွေကျွန်တော်တို့အုံနောက်နဲ့စဉ်းစားတဲ့အရာထက်ဖျားပြင်ဆင်ပေးတဲ့အရာအကောင်းဆုံးဖြစ်ပါလိမ့်မယ်။အာမင်။သင်ကိုယ့်ရဲ့အုံနောက်နဲ့စဉ်းစားတဲ့အရာကအချိန်တန်တော့မှငတ်နံယူမှဟုတ်ရဲ့လားမို့မသိဘူးဆိုပြီးကျွန်တော်တို့လမ်းမှာသွားတတ်တာဖြစ်တယ်။ဒီနေ့ဖျားစီစဉ်ပေးတဲ့အစီအစဉ်ကိုဝန်ခံတတ်ဖို့ဖြစ်တယ်။ကျွန်တော်ဒီနေ့နောက်ဒီမနက်မှလည်
phone set edge norm Zagabio Jare Kama. Through it atin no mare, no aguna by marble, no, your charging ain't on pure so and to your channel, Giam Lulupia Wam Lulupia. Xiao Jay ain't on pure at the below less or nay along what conna say joe eat it. Oh, at that corner, say Jordan, your judge ain't on people since our day. Dine, Luri, Tamadiago, human side of Lokama, a popular neighborhood since our pity. Tete, let your jite mess with the Yaji Pinny. Mobuchitonico Marmari, Dineha, Payapeco, Pepe Yame Chinkala Pipari. Dinea Payago, Juiche Yame Kala Pipari. Dine Payabo Martin, Target, Caditisa, Tibu and Pipari. Dine Tinia, Juiche Muha. And I can knew you to a county pitino. Ami, Tinia Rakaka, Tuga Payabaco, Juli de Kama, Pama Timati, Payabaco, Pipia Tata Juli de Kama, Rakayam, New You Ha, Changing Amingalagani, Lumiapi, Mingala City, Dom, New You Pilara Pit. Ami, Payaya Chimio Chenkayade, New You Pilara Pit. Mando Juche Mupipu Yadre, Tinia Abichini. Chino Canali, Nessimago Melia, she didn't yama. When can Jaya? Didn't you know Piago, big and greedy? Goro, Chino Chamaro, Piaia, Muramiama, Piaia, Nanga, not drap. Piaia, poor, say, come we are drap. So we chorro, Gadi Pirat, Yari Shidi. Any Yari would in the Chorro Malupi table. Does not do the coot out. A dancing the coot out. No set the coot out. A chain in your mute out. Piaia sim, a chorro, Gadi Planet. Chalo masong lembu, paya kerido bama chalo manimi debu, chalo tibi bima malone debu, chalo paya na ko laisha bima, corona ko lawaka re thami tuaje bima, matuana debu sure, mimi paya ko peira re kerido re ko malai na indi re turi, masong le na indi re yari tuwa sutang biche ne, jadi nukubedo apa piambiro kuaju ba, rakha mangkendo songtia chao, paya ye
အော်ပေါ်ရချင်းမြောက်ချင်းကိုမြို့ရိုးစင်ဆက်ခံစားရတာဖြစ်ပါတယ်။မန်ကန်သောရွေးချယ်မှုနဲ့မန်ကန်သောဂရိတော်အဖြစ်အမင်္ဂလာကနေမင်္ဂလာဖြစ်စီခဲ့ရတာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့တက်တာကိုလည်းပြန်ဆင်ခြင်ကြရအောင်။ဘာပြချေစုတင်နေ။ဒီနေ့ကိုရောဆေလုတော်နှုတ်ကပတ်တော်အတွက်ချေစုတင်နေ။ကိုရောပြရခက်ကိုကိုရောပြအနှိမ့်ဆုံးကနေပြီးတော့အမြင့်ဆုံးကိုကိုရောပြချင်းမြောက်
အထင်သေးအနေခံနေရတဲ့ဘဝလူတွေရှင်းမှာလူတွေပြစ်တင်ကြဲ့ရဲ့ခြင်းကိုခံနေရတဲ့ဘဝလူတွေရဲ့လောင်ပြောင်ခြင်းကိုခံနေရတဲ့ဘဝကနေလွတ်မြောက်ဖို့ရန်အတွက်ယနေ့ကိုရောကိုပြတ်ပြတ်ရွေးချယ်တတ်တော်သူဖြစ်ဖို့ရန်ဝိညာဉ်တော်ဖျက်ခွန်အားကိုပေးတော်မူပါတန်ရှင်သောဝိညာဉ်တော်ဖျက်မာဇာပါ ကိုယ်တော်ဖျားအဖို့လုံးကတာအသက်ရှင်စီတတ်ပါမိကြောင်းခွန်အားကိုပေးတော်မူပါဒီနေ့သာသမီတို့ပေးတာတဲ့ဂရီတော်တွေကိုမိခဲ့တဲ့အချိန်တွေရှိပါတယ်မိနေတဲ့အချိန်တွေရှိပါတယ်မိကြောင်ဆောင်နေတဲ့အချိန်တွေရှိပါတယ်မသိကြောင်ဆောင်ပြီးမိတယ်လို့နေခဲ့တဲ့အချိန်တွေရှိပါတယ်အဲ့ဒီမှုရာတွေတွက်လဲကိုယ်တော်ဖျားနောင်တရရတယ်ကိုယ်တော်ဖျားရှိမှာဘသူတစုံတူတယောက်ရဲ့ပိတ်ဆို့ခြင်းမှမဟုတ်ဘဲန
ကိုယ်တော်ကိုရွေးချယ်မှုကိုတော့ကိုရွေးချယ်ခြင်းနဲ့မှာအမင်္ဂလာကနေမင်္ဂလာကိုဖြစ်စီတဲ့မျိုးရိုးစစ်စစ်ကောင်းကြီးမင်္ဂလာဖြစ်တော်သူဖြစ်စေပါ။ယေရှုတည်နေကိုတော့ယေရှုတော်ဒီချီးမလာပါတယ်လို့ဝန်ခံပါတယ်။ယနေ့ကြားတဲ့နှုတ်ကပတ်တော်ဒီကျွန်တော်တို့ပြည့်တဲ့စကားကိုဝန်ခံလျက်ယေရှုတော်ဘောင်းကိုချီးမွမ်းရင်ယေရှုနာမ၌ကောင်းချီးပေးလျက်